တရုတ်နိုင်ငံကနေမလေးရှားနိုင်ငံကိုခေတ္တပို့ထားတဲ့ပန်းနာမာကြီးလျန်လျန်ကဇန်နဝါရီလ14ရက်နေ့မှာဒုတိယမြောက်ပန်းနာလေးမွေးဖွားခဲ့တယ်လို့မလေးရှားအစိုးရအရာရှိတဦးကဇန်နဝါရီလ18ရက်နေ့မှာထုတ်ပြန်ကြေညာပါတယ်။မိဘတွေဖြစ်တဲ့ရှင်ရှင်နဲ့လျန်လျန်တို့အတူနေပြီး89ရက်ကြာမှာပန်းနာလေးကိုမွေးဖွားခဲ့တာဖြစ်ကြောင်းတဘာဝအရင်မြင်တဲ့ပဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဝမ်ဂျူနိုင်ဒီပင်တွန်ကူဂျာဖာကပြောပါတယ်။မိခင်ရောခလေးပါကျမ်းပါပြီပန်းနာလေးကကိုယ်လေးချိန်150ဂရမ်ရှိရလို့သိရပါဗျ။မိခင်ဆောက်ရှောက်မှုအောက်မှာပဲရှိနေတယ်လို့အခုမွေးတဲ့ပန်းနာလေးကအထီးလားအမှားလားဆိုတာတော့မသိရသေးပါဘူး။ရှင်ရှင်နဲ့လျန်လျန်တို့မှာနွမ်နွမ်ဆိုတဲ့တားဦးလေးရှိပြီးသူ့ကိုတော့2015ခုနှစ်ဩဂတ်လ18ရက်နေ့မှာမွေးဖွားခဲ့တာဖြစ်ကြောင်းဇန်နဝါရီလ18ရက်နေ့ရိုက်တာသတင်းမှာဖော်ပြထားပါဗျ။ဒီသတင်းကိုတဲဆုံအောင်ပါတာပြန်ဆိုထားပြီးတင်ဆက်သူကျမမျက်စုခိုင်ပါ။